Oh, that's me.
ဟုတ်ကဲ့ဆုံရက်တည့်ရင်ထိုးရင်ကျင်ရင်လေဒုတိယအကြီးပြီးဆုံးခြင်းဖြစ်ပါတယ်ခင်ဗျာ
Miso ni chupar, ¿verdad?
¡Suscríbete al canal! ¡Suscríbete al canal!